အားလုံးပဲမင်္ဂလာပါရှင် Daily Square Channel ကနေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါရစေ။ခုတင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာတွေကတော့ကြောက်မဲရှိစစ်ကောင်စီတရင်တပ်ဖွဲ့များမှတပ်မိသားစုဝင်များအရေးတကြီးထွက်ပြေးဆွဲအကြောင်းအရာနဲ့တူနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။ကြောက်မဲမြို့အတွင်းသို့မဟာမိတ်တပ်ဖွဲ့များရောက်လာမည်ဟုသတင်းများထွက်ပေါ်နေသည့်အတွက်မြို့အတွင်းမှစစ်ကောင်စီတရင်တပ်မများမှတပ်မိသားစုဝင်များအရေးတကြီးထွက်ပြေးသွားကြောင်းသိရသည်ကျောင်းမဲမျိုးရဲတွေထိုင်းချတဆွဲထားသည်အမတ်တေစစ်စေးကိုကဲမှုဌာနချုပ်စကခတဲ့ချင်းမြန်တရင်ခမာယာ900တဲ့ခမာယာ900နဲ့အမြောက်တပ်အမတ်တ352တို့မှတပ်မိသားစုဝင်များသည့်ယနေ့ဇန်နဝါရီလ9ရက်နေ့နနေ့စောပိုင်းချိန်တွင်အရေးပေါ်ပြောင်းရွှေ့နေကြကြောင်းတပ်တွင်းသတင်းမြင့်များထံမှသိရသည်ညကလေးကရွှေ့နေကြတော့ဒီမနက်မှပို့ပြီးလှုပ်လှုပ်ခက်ခက်ဖြစ်နေရအပြိုင်ပြောင်းပြေးနေကြတော့ကျောင်းမဲကတပ်ဖွဲ့ဖွဲ့စည်းပုံပြပြီးပြန်ကျဲနေတော့တိုက်ပွဲဖြစ်ရင်တပ်မိသားစုတွေကခတ်ရမှာဆိုပြီးအရေးပေါ်ပြေးကုန်ကြပြီဟုတပ်တွင်းသတင်းမြစ်ကပြောသည်အဆိုပါကျောင်းမဲမြို့တွင်ရှိစကောင်စီစကခတဲ့ကျောင်းမဲလောက်ခန့်အခြားတရေများသည်လည်းတီပေါ်မြို့တွင်ထိုင်ထားရပြီးစာရွက်ပေါ်၌သာတရေရေတွက်များနေခြင်းဖြစ်၍ဖွဲ့စည်းပုံပြနေကြောင်းသိရသည်ထို့ပြင်ရှေ့တန်းစခန်းများတွင်လည်းတပ်အင်အားဖြန့်ကျက်ထားရသည့်အတွက်ကျောင်းမဲမြို့သို့မဟာမိတ်တပ်ဖွဲ့များရောက်ရှိလာပြီးစစ်မြေပြင်ဖြစ်လာမည်ဆိုသည့်သတင်းများကြောင့်တပ်မိသားစုဝင်များပြောင်းရွှေ့နေကြခြင်းဖြစ်ကြောင်းသတင်းမြစ်ကဆိုသည်ပြီးခဲ့သည့်ဒီဇင်ဘာလ31ရက်နေ့ကကျောင်းမဲမြို့နယ်ရှိမိုင်းကောမြို့ကိုနီနောင်မဟာမိတ်တပ်များကသိမ်းပိုက်ခဲ့ပြီးကျောင်းမဲမြို့နယ်တွင်မြို့နယ်ခွဲ3ခုရှိရာမိုင်းလုံးနှင့်မိုင်းကောမြို့အသိမ်းခံရပြီးနောက်တမြို့နယ်လုံးသိမ်းပိုက်ထိန်းချုပ်နိုင်ရန်အတွက်ကျောင်းမဲမြို့သားချင်းရှိတော်ကြောင်းသိရသည် MNDAA DNLA ညီနောင်မဟာမိတ်3ဘွဲကကျောင်းမဲမြို့နေရှိနမ်မတူနမ်ဆန်မြို့ကိုတင်ပိုက်ထားပြီးနောက်ချိုမြို့ရှိတက်စခန်းများကိုလည်းယခုရက်ပိုင်းတွင်တိုက်ခိုက်သိမ်းပိုက်နိုင်ခဲ့သည့်အတွက်ကျောင်းမဲရှိစစ်တပ်တိုင်ဝမ်ကမြို့တွင်ကိုမဟာမိတ်တပ်များဝင်ရောက်လာမည်ကိုစိုးရိမ်နေရှိသည်ဟုသိရသည်။ထို့ပြင်2029ဆစ်စင်ရေးစတင်ဖော်ဆောင်ကလေးကကျောင်းမဲမြို့တွင်ရှိသည့်စစ်ကောင်စီလောက်ခံတရားရုံးထွေရုံးယုံရဲစခန်းမိသက်ယုံနှင့်အခြားဌာနဆိုင်ရာယုံများမှနန်းစီရံဝန်ထမ်းများ၎င်းတို့ယုံများကိုစီးမဲများတုတ်ကပုံရှောင်ထွက်ပြေးသွားခဲ့ကြသည်ဆက်လက်ပြီးအရာတူချက်ပြီးခန်းစစ်ပြင်ဆင်ထားသည့်ပြည်ဦးလွန်နှင့်နောက်ချိုးကြရှိစက်ကောင်စီကျောင်းမဲလေးတက်စခန်းတွင်တိုက်ပွဲဖြစ်ပွားဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးပါမယ်။မန္တလေးတိုင်းပြည်ဦးလွန်နှင့်နောက်ချိုးကြရှိကျောင်းမဲလေးရွာစက်ကောင်စီတက်စခန်းတွင်ယမန်နေ့ဇန်နဝါရီလ6ရက်နေ့ကစက်ကောင်စီတပ်နဲ့တောင်းထံပေါ်တရားလာလေးနဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့မန္တလေးပူပေါင်းတပ်များတိုက်ပွဲဖြစ်ပွားခဲ့ကြောင်းသိရသည်။အဆိုပါတိုက်ပွဲတွင်စစ်ကောင်စီတပ်က MI-35 Jet Fighter များဖြင့်လေကြောင်းမှတိုက်ခိုက်ခဲ့ပြီးလွဲဆိုင်တောင်နီတဝိုက်တို့လည်း Jet Fighter များဖြင့်လေးချိန်တိုက်ခိုက်ခဲ့ကြောင်း MNDAA DNLA မဟာမိတ်သုံးဘွဲ့ကထုတ်ပြန်ထားသည့်စစ်ကောင်စီတပ်သည်ကျောင်းမဲလေးရွာရှိစစ်ကောင်စီတပ်စခန်းကိုတောင်းတပ်မတော် DNLA နှင့်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့မန္တလေးပူးပေါင်းတပ်တို့ကလာရောက်တိုက်ခိုက်မိဟုသတင်းများထွက်ပေါ်လာသောကြောင့်ခန့်စစ်ပြင်ပြီးအင်အားထိုးချက်ထားကြောင်းသိရသည်တော်လိုင်းဖွဲ့တွင်ပြည်ဦးလွင်ထိဆင်းလာပြီးဆိုပြီးကျောင်းမဲလေးတပ်တွေကိုအင်အားတွေတိုးချဲ့ပြီးအသည့်အနေထားပြင်ဆင်ထားတာကျောင်းမဲလေးကြရင်ပြည်ဦးလွင်ကကတ်သွားပြီးဟုစစ်ကောင်စီတနင်္လာနေ့ဆက်သူကပြောသည်ပြီးခဲ့သည့်ဇန်နဝါရီလ3ရက်နေ့ကပြည်ဦးလွင်စစ်တပ်ကတုံးနဲ့15မိုင်ခန့်သာဝေးသည့်နောင်ချိုမြို့နယ်တန်ဘိုးရွာရှိစစ်ကောင်စီစခန်းကိုတော်လိုင်းပူပေါင်းတပ်ဖွဲ့များကတိုက်ခိုက်သိမ်းပိုက်ပြီးနောက်ကျောင်းမဲလေးတွင်စစ်ကောင်စီကယခုကဲ့သို့စစ်အင်အားတိုးချဲ့ပြီးခန့်စစ်ပြင်ဆင်လာခြင်းဖြစ်ကြောင်းသိရသည်ယခုကဲ့သို့ခန့်စစ်ပြင်ဆင်နေသည့်ကျောင်းမဲလေးမှစက်ကောင်စီတပ်များသည်ပြီးခဲ့သည့်ဇန်နဝါရီလ3ရက်နေ့ကအသိန်းခံရသည့်တံမိုးရွာတိုက်ပွဲသို့ကားသုံးစီးဖြင့်စစ်ကူရန်တွားရောက်ခဲ့ရာ DNLA နှင့် MD1 PDF တို့ကကြားဖြတ်တိုက်ခိုက်ခဲ့ခြင်းကိုခံရပြီးထိခိုက်ဒေဆုံးမှုများပြား၍လက်နက်ခဲယံများဆုံးရှုံးကာတပ်ဆုတ်ခဲ့ရာကြောင်းသိရသည်။ထို့ပြင်တံမိုးရွာစခန်းသိမ်းခံရပြီးနောက်ကျောင်းမဲလေးသို့ဆေးရကူဆေးလွတ်ခဲ့ရသည့်စစ်ဆေးဗိုလ်ကြီးတို့မှလည်းဇန်နဝါရီလ5ရက်နေ့တွင်ကျောင်းမဲလေးသို့မသွားဘဲထွက်ပြေးသွားကြောင်းသိရသည်။ဆရာဝန်ဘူဂျီထွက်ပြေးသွားတာဟုတ်ပါတယ်လက်ရှိအန်ဆာဘေပါကျောင်းမဲလေးကိုရီကာဘာလွတ်တာလမ်းမှာပြေးသွားတာသူ့မိသားစုကတက်ပြင်းမနေအောင်ဆိုတော့မိသားစုလိုက်ထွက်ပြေးသွားတာဟုတက်တိုင်းဝိုင်းနဲ့နီးဆက်သူတို့ကဆိုသည်တန်မိုးရွာစခန်းကိုတင်းပိုင်ပြီးနောက်တော်လေးပူပေါင်းတက်များအင်းအား3000ခန့်ဖြင့်စုဖွဲ့ကကျောင်းမဲလေးသို့ချီတက်လာသည်ဟုသတင်းများထွက်ပေါ်လာပြီးနောက်စစ်ကောင်စီကယခုကဲ့သို့ခန်းစစ်ပြင်ဆင်ထားခြင်းဖြစ်ကြောင်းတတွင်သတင်းမြင့်များထံမှသိရသည်စစ်ကောင်စီကျောင်းမဲလေးတက်စခန်းတိုက်ပိုက်ခံရပါကပြည်ဦးတွင်နောင်ချိုမိုးကုတ်လမ်းပိုင်းကိုတော်လှန်ရေးပူးပေါင်းတပ်များကထိန်းချုပ်သွားနိုင်ပြီဖြစ်ကြောင်းသိရှိရသည်ဆလဘီကုခိုင်မှစစ်ကောင်စီတပ်များလက်နက်ချောင်းမြို့ကို PSLF DNLA တင်းယူဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးပါမယ်ရှမ်းပြည်နယ်မြောက်ပိုင်းကုခိုင်မြို့ကိုတောင်းတမရော PSLF DNLA ကယနေ့ဇန်နဝါရီလ9ရက်တွင်တင်းလိုက်ပြီးဟုသိရသည်
国开庙是车车，十比瓦十开我，打开灯牌边头国开庙个，阿比在灯牌那边拍照，别是 left 眼那里呢，你是嘟嘟个，眼里眼里边呢，地表表熟的，国开庙一过地一过那里，阿车塞车边。也还因过来时的，阿车车是比瓦十开我，地眼那里天冷的吃烟，干冷边，牛马出快烟，那拍你南个家的有地阿的，一库的里大车转，是江西的。要是是的，这破文庙没打住文庙，国开庙嘛，你在抢买瓜时，拿小庙头瓜片，他夸你家为有地下的，没地下路是庙包文的个墓，地家没地下呗。第三嘛，拉东山的尼玛三月，毕业是来福建那里呢，没还没得庙个。国开庙个，少点打开个家庭设备，事业家人等办了南京撇的。毕业的呢，第三嘛，拉不他妈排队啊，国开庙车在，刚好比都是，这破嘞，个进入来一点毛，给一点不偏古龙个家的。国开庙阿达的，阿尼多是南派个大木业，某些啥的地大是，实在是看庙个国开内的，庙阿木业产茶是看撇的，阿庙的，也还因过呢。但是看你阿这边的开庙大撇张地大个庙个数的，人家开阿第四阿是木，东门旁是阿是木啥的，大部分撇生的这个，没得阿地的路，张他们罗个来的人都变成没事的吧？要不然还没得庙个国开庙大开张庙撇张。周镇的别个道场庙街庙祖的，别个的在林北庙街个泥沙崖这块庙都，都要对上个价位，得到人求到庙保人建议的。国开庙也是北镇公龙庙内东北镇第二，阿老北镇南开南门柱，庙北镇木山庙内路内第三里也是的。庙 area 是专卖，古代他妈东孔东伢子文笔，一个是古，这块二十七岁岁数内，拍摄他到国开庙人那套十个姑娘，阿对两处又是长沙生人呀。六月里头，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 国开庙瑞，毛王白马六庙那十四幺间喽，白龙六庙那十六幺间喽，各千六庙那十多幺间喽，我庙中里参加的哦，啊，这里有处有些常常出现的生意呀，对呀的，第二那里的江门庙那是，马六庙八位毕业的呢，第三马拉十二位南山，第三马拉十九位南坎，第三马拉那三那位满东，第三马拉那十四位南门都，第三马拉东山这位。马英奥庙如果等把亚细被片约一库，国开庙内的可能庙庙等把亚细的庙片的，国开庙的国开开安庄八万里亚细亚第二那里那片，开安这库如果等把那样，他某年庙大将西罗将片的，将外两岸的个来山边的庙牌，某某庙是被抢满个关系，这公司先跟我的是看我第二那里呢，不帮他庙个等把开的，这他们是讲是生意少点庙，将外两岸的去第二那里个。山边的庙牌是石岗石的石岗，只得看那石头高高，等摆茶的。老树木石栏木是长满了，等你庙内路过，庙牌你那么没得庙个，石栏亭出堂来嘛个，石岗石的伊。老树庙前在去庙台石堂那就，要么卡的万不被收开呀米，而且你都要许多米撇的。过个你到瑞来石岗石的伊老街庙，你到过个木石堂那就的古楼，人家茶娘看茶也别闹。过个你到的古楼个。别来等白人的庇护，果敢这么来买地个，因为呢，这来了超人的人偷别人家的，老街庙人是江西的破文庙，人家查进来不等于是江西边家一样事，不就说明同阿只有南安不都，只么家是因呢？这么大座文庙，龙州一路长，人家查了也千撇长，是的白人的 popular news 的人查那个，因为呢个，这来了超人的人偏家查的，是的话啥人也要找点做，是的这个偏南安的个，是也该看庙。他们查个查到，密码是这一表来南京市某个那场那啥动物的，你讲嘛？包包拉到这场那啥公司生意上，把他妈从面对来呀维护嘞，你拉到庙个东大家的，阿边那什么专业技术的马来西亚？